Ajakka lugu ba suju ri phise nai le. Jamma yi thikai mu ne ao ajak ko blu taw ya ma le. Be ajak di taw tin le. Foka lu ajak, dama ma ho chang lu bia, dama ma ho spine lu wine ko tani ko blaw taw lu ya le. Ajak ne se le dama ma ho ko ne yo pi lo tong swae me so yin ku lu ma ya law de yoga a thi phise nai ne so da yo hou la. Ajak swae ne yin yo blu phyat ya ma le.ဒါရီအကုန်လုံးကိုတည်ဖို့ဒီဗီဒီယိုကိုအဆုံးထိကြည့်ဖို့တော့လိုပါလိမ့်မယ်ခင်ဗျာရက်ကကျမအေးကိုထိခိုက်စေတယ်ဆိုတာကတော့လူတိုင်းသိပြီးသားပါဒါပေမဲ့ခန္ဓာကိုယ်ရဲ့ဘယ်အစိတ်ပိုင်းတွေကိုဘယ်လိုထိခိုက်စေလဲဆိုတာကိုတည်ဖို့ကျွန်တော်ရေဒူဆူဂျူနဲ့ရေရှည်ဆူဂျူဆိုပြီးတော့နှစ်မျိုးခွဲပြောပြပေးပါမယ်ရည်ရူစူးကျူးများအရက်တောက်နေတော့ဒါမှမဟုတ်တောက်ပြီးမကြခင်မှာခံစားရတဲ့လက္ခဏာတွေဖြစ်ပါတယ်။ဒါတွေကတော့မူးဝေခြင်း mood ပြောင်းလဲခြင်းစိတ်လွတ်လပ်လွတ်အထင်းကွတ်မရှိပြုမှုတတ်ခြင်းရှာလေးအာလေးဖြစ်ခြင်းပြုတ်အံ့ခြင်းဝမ်းသွာခြင်းခေါင်းမူးခေါင်းကိုက်ခြင်းအမြင်အာရုံနဲ့အကြားအာရုံစွမ်းဆောင်ရည်ကျဆင်းလာခြင်းဟန်ချက်မထိန်နိုင်ခြင်းအာရုံစူးစိုက်ရန်ခက်ခဲခြင်းဆုံးဖြတ်ချက်ချရန်ခက်ခဲခြင်းတတိမေ့သွားခြင်းစတာတွေဖြစ်တတ်ပါတယ်ဒီဆူဂျူတွေကခဏပဲကြာလေးရှိပါတယ်ဒါပေမဲ့ခဏတာပဲဆိုပြီးပေါ့ပေါ့ဆတ်ဆတ်တော့မတွက်ဆသင့်ပါဘူးအထင်းကမရှိပြမှုတတ်တာဟန်ချက်မထိန်နိုင်တာစတာတွေကလည်းအသက်အန္တရာယ်ထိခိုက်နိုင်လောက်တဲ့အထိနောက်ဆက်တွဲဆူဂျူကြီးကြီးမားမားပြီးနိုင်တာဖြစ်လို့ပါရေရှည်ဆူဂျူများနံပါတ်1အစာချေလမ်းကြောင်းတစ်လျှောက်ထိခိုက်ခြင်းအရက်ကိုတောက်ပြီးမြူချလိုက်ပြီဆိုတာနဲ့အစာရင်မြူအစာအိမ်နဲ့ဥလန်းချောင်းတစ်လျှောက်ကိုဖျက်ဆီးရပါတယ်ဒီအခါမှာဒီအစိတ်ပိုင်းတွေရဲ့နံရံတွေကိုစတင်ဒုက္ခပေးပါတယ်အရက်ကပူပြီးလှိုက်စားတတ်တဲ့သဘာဝရှိတာကြောင့် GERD လို့ခေါ်တဲ့စချင်းပြန်ယောဂဖြစ်ခြင်းအစာရင်မြူနဲ့အစာအိမ်အနာများဖြစ်လာခြင်းသွေးထွက်ခြင်းဥလန်းချောင်းမှာထိခိုက်စေပြီးအာဟာရဆုပ်ယူနိုင်မှုကိုလျော့နည်းစေခြင်းစတာတွေဖြစ်စေနိုင်ပါတယ်ဒီထိခိုက်မှုတွေရဲ့နောက်ဆက်တွဲဆိုကြများဥပမာစချင်းပြန်ယောဂကြလာရင်အစာရင်မြူကန်ဆာဖြစ်နိုင်ခြင်းသွေးထွက်လွန်ရင်အသက်အန္တရာယ်ထိခိုက်နိုင်ခြင်းစတာတွေအထိပါအရေးကြောင့်ဖြစ်တယ်လို့ထည့်သွင်းစဉ်းစားရမှာဖြစ်ပါတယ်။နံပါတ်1အသည်းကိုထိခိုက်ခြင်းအသည်းဟာခန္ဓာကိုယ်ထဲကိုဝင်လာသမျှအစိတ်အတောင့်နဲ့အန္တရာယ်ဖြစ်စေတဲ့အရာတွေကိုခြေဖြတ်ဖယ်ရှားပေးရတာဖြစ်လို့အရက်ကိုလည်းအသည်းကပဲဖြစ်ရတာဖြစ်ပါတယ်။ဒီအခါမှာအသေးရောင်ခြင်းအသေးချောက်ခြင်းစတဲ့ထိခိုက်မှုတွေဖြစ်စေနိုင်ပါတယ်အသေးရောင်ခြင်းကပြန်ကောင်းနိုင်ပေမဲ့ scar tissue တွေဖြစ်လာပြီးအသေးချောက်ရင်တော့ဒီ tissue တွေကပုံမှန်အကောင်းတိုင်းပြန်မဖြစ်နိုင်တော့တာဖြစ်လို့အတော်လေးကြောက်ဖို့ကောင်းပါတယ်နံပါတ်3 pancreas ကိုထိခိုက်ခြင်းအရက်ကတိုက်ခိုက်တဲ့ခန္ဓာကိုယ်အစိတ်ပိုင်းနေထဲမှာ pancreas လို့ခေါ်တဲ့မုန့်ကျူအိတ်လဲတစ်ခုအပါအဝင်ဖြစ်ပါတယ်ဒီအခါမှာမုန့်ကျူအိတ်ရှောင်ပြီးတော့ pancreatic enzyme တွေထွက်လာကဘိုက်အောင်စေပါတယ် pancreas က insulin ကိုထွက်စေတာကြောင့် pancreas ရောင်နာကျလာတဲ့အခါခန္ဓာကိုယ်တွင်းက insulin ပမာဏကျဆင်းလာပါတယ် insulin ကသွေးတွင်းသကြားဓာတ်ကိုထိန်းညှိပေးတာဖြစ်လို့ pancreas ရောင်ပြီး insulin ကျတဲ့အခါသွေးတွင်းသကြားဓာတ်တက်လာပါတယ်ဒါကြောင့်ပညာရှင်တွေကစီးကျူရှိတယ်ဆိုရင်အရက်ကိုအလွန်ကြုံမတောက်ဖို့ညွှန်ကြားကြပါတယ်နံပါတ်၄အုံနောက်နှင့်အာယုံကြောကိုထိခိုက်ခြင်းအချိန်ကြာမြင့်စွာအရက်တောက်တဲ့အခါခြေပြားလက်ပြားတွေထုံကျင်လာခြင်းမှတ်ညံအားနည်းလာခြင်းဆုံးဖြတ်ချက်ချရန်ခက်ခဲလာခြင်းလူမှုပေါင်းသင်းဆက်ဆံရေးခက်ခဲလာခြင်းကြိုးကြောင်းစီလျော်စွာမတွေးနိုင်တော့ခြင်းစတဲ့ဆိုးကျိုးတွေဖြစ်လာတတ်ပါတယ်နံပါတ်၅နှလုံးကိုထိခိုက်ခြင်းသွေးပေါင်ချိန်တက်ခြင်းနှလုံးစည်းကျက်မမှန်ခြင်းလေးဖြတ်ခြင်းဟတ်တတက်ရှာခြင်းစတဲ့အသက်အန္တရာယ်စိုးရိမ်ရတဲ့နှလုံးယောဂအခြေအနေတွေဖြစ်နိုင်ပါတယ်နံပါတ်6လိင်ကျဲမာရေကိုထိခိုက်စေခြင်းအရက်လွန်ကျွန်တော့မယ်ဆိုရင်လဘီဒိုလို့ခေါ်တဲ့လိင်စိတ်ကိုနည်းစေခြင်းအမျိုးသားတွေမှာဆိုရင်လိင်ဒန်ထောင်မတ်မှုကိုကြာရှည်ထိမထားနိုင်ခြင်းပြီးမြောက်ရန်ခက်ခဲခြင်းအမျိုးသမီးတွေမှာဆိုရင်ရာသီဆက်ဝန်းမမှန်ခြင်းစတာတွေဖြစ်နိုင်ပါတယ်နံပါတ်9ခလေးရဲ့ကျဲမာရေကိုထိခိုက်စေခြင်းကိုဝင်ဆောင်အမျိုးသမီးတွေအရက်တောက်မယ်ဆိုရင်မိခင်တယ်မကဘိုက်ထဲကကလေးရဲ့ကျန်းမာရေးကိုပါထိခိုက်စီမှာဖြစ်ပါတယ်က
ခလေးပြတ်ချနိုင်ခြင်းမွေးဖွားချိန်မှာခလေးအသက်မရှိခြင်းလမ်းမစိပဲမွေးဖွားခြင်းတို့ဖြစ်နိုင်ပြီးအကယ်၍ခလေးကိုအောင်မြင်မြင်မွေးဖွားနိုင်လိုက်ပြီဆိုရင်တောင်မှခလေးကကြီးထွားဖွံ့ဖြိုးမှုမှာနှောက်ယှက်ဖြစ်ခြင်းသင်ကြားရန်ခက်ခဲခြင်းကျန်းမာရေးချူချခြင်းစတာတွေခံစားရနိုင်ပါတယ် ဒါနဲ့မကသေးပဲလူတိုက်ချိန်မှာအရက်တောက်မယ်ဆိုရင်လည်းအရက်ကမိခင်နူးကနေတဆင့်ခလေးစီကိုရောက်သွားနိုင်ပါတယ်။ဒါကြောင့်မိခင်နူးတိုက်တဲ့အချိန်မှာလည်းအရက်မတောက်တာတော့အကောင်းဆုံးဖြစ်ပါတယ်။အကယ်၍အရက်တောက်မိသွားတယ်ဆိုရင်အရက်တောက်ပြီးနှစ်နာရီအတွင်းခလေးကိုမိခင်နူးမတိုက်ဖို့ကပ္ပကျန်းမာရေးအဖွဲ့အစည်းတွေကညွှန်ကြားထားပါတယ်။နံပါတ်၈ကိုခံအားကိုထိခိုက်စေခြင်းအရက်အလွန်ကြုံတောက်ရင်က
ဒါကြောင့်နျူမိုနီးယားနဲ့ TB လိုမျိုးရောဂါတွေကအရှက်များများတောက်တဲ့လူတွေမှာပိုဖြစ်နိုင်တယ်လို့ဆိုကြပါတယ်။နံပါတ်9ကန်ဆာဖြစ်စေခြင်းအရက်ဖြတ်တန်းသွားတဲ့ဗစက်လေချောင်းအစာရည်မျိုးစတဲ့နေရာတွေတင်မကရင်သားအသည်းနဲ့ဥမာကြီးမှာပါကန်ဆာဖြစ်နိုင်ခြေကိုမြင့်တက်စေပါတယ်ဆဲလိငွေတွေကိုရှူရှိုက်တဲ့အခါမှာလဲဗစက်နဲ့လေချောင်းကိုဖြတ်တန်းတယ်လို့ကွန်ဆားတဲ့အခါမှာလဲဗစက်လေချောင်းအစာရည်မျိုးစတာတွေကိုဖြတ်တန်းတာကြောင့်အရက်နဲ့ဆဲလိတွဲတောင်းရင်တော့လကောင်းအရက်နဲ့ကွန်းရစားရင်တော့လကောင်းဆဲလိနဲ့ကွန်းရစားရင်တော့လကောင်းတမျိုးတည်းတောက်သုံးစားသုံးတာထက်ဒီကန်ဆာဖြစ်နိုင်ခြေတွေကိုအများကြီးပိုပြီးမြင့်တက်စေပါတယ်အရက်ဆဲလိကွန်းရသုံးခုလုံးလုပ်မယ်ဆိုရင်တော့အဆိုးဆုံးဖြစ်ပါတယ်နံပါတ်10ဥယင်သွားခြင်းနဲ့အရက်ဆွဲသွားခြင်းအရက်ကိုအချိန်ကြာကြာတောက်တဲ့အခါအရင်ထက်ပိုများများတောက်မှမူပါတော့ရဲ့ဒါကို tolerance လို့ခေါ်ပြီးမြန်မာလိုတော့ဥယင်တယ်လို့ဘာသာပြန်အမယ်ထင်ပါတယ်ဥယင်တာနဲ့ရှင်တွဲဖြစ်တဲ့တာကတော့အရက်ဆွဲသွားတာပါခန္ဓာကိုယ်နဲ့အုံနောက်ကအကျင့်ဖြစ်သွားပြီးတော့အရက်မတောက်ရင်ပုံမှန်မဟုတ်ဘူးလို့ထင်သွားတာပါဒီအခါမှာတော့အရက်မတောက်တာအချိန်နည်းနည်းကြာလာတာနဲ့စိတ်ပိုင်းဆိုင်ရာရောရုပ်ပိုင်းဆိုင်ရာပါပြောင်းလဲမှုတွေဖြစ်လာတတ်ပါတယ်။ဒါကို alcohol withdrawal syndrome လို့ခေါ်ပါတယ်။အရက်ဖြတ်ဖို့ကြိုးစားတဲ့အခါမှာကြုံတွေ့ရလေရှိတဲ့ alcohol withdrawal symptoms လက္ခဏာတွေကတော့စိတ်မတည်မငြိမ်ဖြစ်ခြင်း၊စိတ်လှုပ်ရှားခြင်း၊ပြို့ခြင်း၊ကတုံကရင်ဖြစ်ခြင်း၊သွေးပေါင်တက်လာခြင်း၊ချွေးသီးချွေးပေါင်များကျလာခြင်း၊စသည်တို့ဖြစ်တတ်ပြီးအရန်ဆိုးတဲ့ case တွေမှာဆိုရင်တော့တက်တာhallucination လို့ခေါ်တဲ့ထင်အောင်ထင်မှားဖြစ်တာစတာတွေပါဖြစ်နိုင်ပါတယ်။ဒါကတော့အရက်ရဲ့ဆူကျူးတွေဖြစ်ပါတယ်။ဒီတော့အရက်ဆွဲနေရင်ဘယ်လိုဖြတ်ရမလဲဆိုတာနဲ့အရက်ဘယ်လောက်တောက်လို့ရလဲဘယ်လိုတောက်ရမလဲဆိုတာပြောဖို့ကြံပါတယ်။အရက်ကိုဘယ်လိုဖြတ်ရမလဲ။အရက်ကိုဖြည်းဖြည်းချင်းရှော့တောက်သွားတာနဲ့လုံးဝဖြတ်လိုက်တာဆိုပြီးတော့နှစ်မျိုးရှိပါတယ်။အရက်ဆွဲနေတယ်၊ကျန်းမာရေးလည်းထိခိုက်နေပြီဆိုရင်လုံးဝဖြတ်ချလိုက်တာကတော့အကောင်းဆုံးပါ။ဒါပေမဲ့တခါတလေလုံးဝဖြတ်ချဖို့ခက်ခဲနေတယ်ဆိုရင်တော့ဖြည်းဖြည်းချင်းလျှော့သွားတဲ့နီလန်းကပိုအဆင်ပြေပါတယ်။ဒီနီလန်းကိုသုံးမယ်ဆိုရင်တော့တပတ်တာအတွင်းတောက်တဲ့အချိန်ကြီးကိုလျှော့ပါ။ဥပမာနေ့စဉ်တောက်နေရင်တရချားစီတောက်ဖို့ကြိုးစားကြည့်ပါ။တနေ့တာအတွင်းတောက်တဲ့အချိန်ကြီးကိုလျှော့ပါ။ဥပမာတနေ့ကိုမနေ့တစ်ခေါက်ညတစ်ခေါက်တောက်တယ်ဆိုရင်မနေ့တစ်ခေါက်ကိုလျှော့ကြည့်ပါ။တစ်ခါအတွင်းတောက်တဲ့ပမာဏကိုလျှော့ပါ။ဥပမာတစ်ခါကိုအရက်ပလင်းတဝက်တောက်တယ်ဆိုရင်သူ့ထက်နေပြီးတော့တောက်ပါဒီလိုနည်းနဲ့အရက်ကိုဖြည်းဖြည်းချင်းဖြတ်သွားလို့ရပါတယ်ဒါပေမဲ့ကိုကကိုဘသာဖြတ်ဖို့ခက်ခဲနေတယ်ဆိုရင်တော့ဆရာဝန်နဲ့တွားရောက်တိုင်ပင်ပြီးလူအပ်ရင်အရက်ဖြတ်စီတွေတောက်ပေးရတတ်ပါတယ်တနေ့မှာအရက်ဘယ်လောက်တောက်လို့ရလဲတကယ်တော့ဘေးကင်းအောင်ဆေးဖြစ်အောင်တောက်လို့ရတဲ့အရက်ပမာဏဆိုတာမရှိပါဘူးအရင်ခေတ်တုန်းကနည်းနည်းပဲတောက်ရင်ဆေးဖြစ်တယ်သွေးလှည့်ပတ်မှုကိုကောင်းစေတယ်လို့ထင်ခဲ့ကြပေမဲ့အခုနောက်ဆုံးလေ့လာတွေ့ရှိချက်တွေမှာအရက်ကဘလောက်တောက်တောက်မကောင်းဘူးဆိုပြီးတော့အတည်ပြုထားကြပါတယ်။ကျွန်တော်ကဒါကြောင့်ဘေးဖြစ်တာနည်းစေမယ့်အရက်ပမာဏတွေကိုပြောပြပေးပါမယ်။ဒါပေမဲ့လုံးဝမတောက်ရင်တော့ပိုကောင်းတယ်ဆိုတာကိုသတိချက်စေချင်ပါတယ်။ဒီနေရာမှာကျွန်တော်အသက်18နှစ်အောက်အသက်18နှစ်အထက်နဲ့ကိုဝင်ဆောင်မိခင်ဆိုပြီးတော့သုံးမျိုးခွဲပြောပြပေးပါမယ်။အသက်18နှစ်အောက်နိုင်ငံတကာမှာအသက်18နှစ်အောက်ကိုအရက်ဝယ်ခွင့်ပေးမထားသလိုဘီယာဆိုင်နေဘားတွေထိုင်ပြီးတော့လည်းအရက်တောက်ခွင့်ပေးမထားပါဘူး။ဒါကြောင့်အသက်18နှစ်အောက်ကတော့အရက်ကိုလုံးဝမတောက်သင့်ပါဘူး။ကိုဝင်ဆောင်မိခင်ကိုဝင်ဆောင်ချင်းအရက်တောက်မယ်ဆိုရင်လည်းမိခင်နဲ့မကဘိုက်ထဲကကလေးကိုပါဆူဆူရွရွထိခိုက်နိုင်တာဖြစ်လို့ကိုဝင်ဆောင်ချင်းမှလည်းအရက်လုံးဝမတောက်သင့်ပါဘူး။
Notai ni chain ma le ajat ma taw tin mu su ra do kun nak ka pyo kae bi phit par de. Atat 18 ni athet. Ajwe yauk pi da a myo da phit se a myo thami phit se. Dabat ko 14 unit the po pi do ma taw tin ma u. Di ma unit su ra o pyan shin pya bu lu par de. The unit su ra ga alcohol sisit 10 ml o su lu ra ba. Da ba me ajat ti bi ya ri ma tacha pawin pisi yin ne yoe tha de atwet. Ajat sisit pawin mu ko pyan twet chi ma ya ma phit par de. ตัวนี้ကိုကျွန်တော်ရှင်းပြပေးပါမယ်။ABV ကိုပလင်းရဲ့မီလီလီတာပမာဏနဲ့မြောက်ပြီးတော့1000နဲ့စားရတာပါ။ABV နဲ့ပလင်းရဲ့မီလီလီတာပမာဏကိုတော့ပလင်းဘေးမှာအလွယ်တကူရှာဖွေတွေ့ရှိနိုင်ပါတယ်။အရက်များလွယ်ကူသွားအောင်နာမည်ကြီး ပါဝင်တဲ့ရေပမာဏကတော့9000မီလီလီတာဖြစ်ပါတယ်။ဒါကြောင့်40နဲ့9000နဲ့မြှောက်ပြီး1000နဲ့စားလိုက်တဲ့အခါမှာ26ရပါတယ်။ဒါဟာဒပလင်းလုံးမှာပါတဲ့အယ်ကိုဟောရှင်နစ်ပါ။တပတ်မှာတောက်လို့ရတာကဆယ်လေးယူနစ်ဖြစ်ပါတယ်။ဒါကြောင့်ဘလက်လေဘယ်တို့ဗိုကာတို့တောက်မယ်ဆိုရင်ဒပလင်းကိုအနည်းဆုံးနှစ်ပတ်ကြာအောင်တောက်ပေးသင့်ပါတယ်။နှစ်ပတ်ဆိုတာမျှပြီးတောက်ရမယ်အချိန်ပမာဏကိုဆိုလိ
Now, the pajama, now the balloon with a tiny egg on down my soil, eh? Jamma, ye team up your party. Napa a drink, the yaku, nene zibe, thought in aba. Low on my thought is yet, the yenny yet tabby nine le pokomare. Bia. Bia so yango, blatolu yamle. Bia riga, a jessice pawinet, but mana nera chow. Pawinet a go hojunile, nevare. To a pokado, gunapon the need ever tabby to a mafia party. Myanmar name-ji-de Chang ne Heineken beer go upama twa pya ba me. Pouman a phyin Chang yo Heineken yo ma ABV 5% pa win bi. Tu ye pouman tan bu de bu ga 330 ml phit par de. Da chaung de bu lou ma pa win ne alcohol unit ga 1.6 unit phit par de. Di atwa pouman pye a shi de Chang no Heineken no go taw me so yin de bat ma ku bu ma pye de pye law taw lu ya ba de. ဒါပေမဲ့ ကျွန်တော် အစမှာ ပြောခဲ့တယ်လို့ပါပဲ စီးဖြစ် အောင် တောက်လို့ရတဲ့ ပမာဏ ရေလို့ မရှိတာ ကြောင့် မတောက် ဖဲ နေနိုင်ရင် တော့ အကောင်းဆုံး ဖြစ်ပါတယ် why မြန်သွား အောင် လို့ wine ကို တော့ ကျွန်တော် တွက် မပြ ဘဲ နဲ့ တွက် ထား ပြီးသား ပဲ ပြောပြလိုက် ပါမယ် spy wine အနက်ရောင် ဆိုရင် တော့ dublin ကို alcohol 1.925 unit ပါဝင်တာ ကြောင့် တပတ် ကို အကြမ်းပြင်း 9 blin ဆွန်းဆွန်း တော့ တောက်လို့ ရပါတယ် ကျွန်တော် ပြောတော့တဲ့ အထက် မှာ ကို တောက်တဲ့ အရင် မပါဘူး ကိုကိုယ်တိုင်ကလည်းမတွက်တတ်ဘူးဆိုရင်စိတ်မညစ်ပါနဲ့တောက်တဲ့အရက်ရဲ့ brand ရဲ့သူ့မှာပါဝင်တဲ့ABV ပမာဏနဲ့ Number 1 မတောက်ခင်မှာရောတောက်နေတုန်းမှာပါစားပါအစာမရှိဘဲတောက်မယ်ဆိုရင်ခန္ဓာကိုယ်ကအရက်ကိုမြန်မြန်ဆုပ်ယူတာကြောင့်အလွန်အကျွံမူးသွားပြီးထိမ့်သိမ့်မှုခက်ခဲတတ်ပါတယ်နံပါတ် 2 ရေရောပြီးတော့ချင်းအပြင်အရက်ရဲ့တိုက်စားမှုကိုအထိုက်လျောက်ရှော့ချပေးနိုင်ပါတယ်။ဒါတွေမကသေးပဲရေကအသေးအတွက်လည်းကောင်းစေတာဖြစ်လို့အရက်ရဲ့ဒဏ်ကိုခံနေရတဲ့အသေးကိုလည်းကူညီအားဖြည့်ပေးပါတယ်။ရေမြတ်မြတ်တောက်ရင်ဗိုက်ပြည့်ပြီးအရက်လည်းမြတ်မြတ်မတောက်နိုင်တော့ပါဘူး။ဒါကြောင့်ရေကိုအရက်ထဲမှာရုံးရုံသာမကသူ့ကြည့်ပဲလည်းတောက်ပေးရမှာဖြစ်ပါတယ်။နံပါတ် 3 တွက်ဆပ်ပြီးတောက်ပါအပေါ်မှာပြောခဲ့သလိုပါပဲတပတ်ကိုအများဆုံး14 unit ထက်ပိုမတောက်ပါနဲ့ဖြစ်နိုင်ရင်တပတ်မှာအရက်မတောက်တဲ့ရက်လည်းတရက်နှစ်ရက်ထားပေးပါနံပါတ် 4 တောက်ပြီးရင်ကာမမောင်းပါနဲ့အရက်ကြောင့်ဖြစ်တဲ့အက်ဆီဒန့်နဲ့အလွန်များတာကြောင့်မတောက်ခင်ကတည်းကအင်ကိုဘယ်လိုပြန်မလဲဆိုတာကြိုးပြီးတော့စဉ်းစားထားတင်ပါတယ်ဒါဆိုရင်တော့အရက်အကြောင်းကိုကာကနနာသိသွားတော့ပြီလို့ထင်ပါတယ